ဟုတ်ကဲ့ပါအားလုံးပြင်လို့စားပြီမြန်နိုးထတံမိုးထကြပြီရှင်မပြည့်စင်ဆက်ကြည့်ရှုကြတဲ့သူတွေကိုအားလုံးပဲဆရာရတရားဂါရဝနိဝတာတရားနဲ့မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်နော်အဲ့တော့တိမှုလေးပြားအနဲ့ရှေ့ပိုင်းမှာပြောခဲ့တဲ့အခြေကိုချုပ်ပြီးတော့ချက်မီနဲ့နှက်မီနှက်မီကဲ့သို့ပူပြီးတီးစီလူတို့ခိုင်မာစေခြင်းလို့စေတိမှုနဲ့ကုထုံးတိမှုစေပညာတရရဲ့လို့ယက်တီဖို့စေပညာတရရဲ့လို့ဖော်ဆောင်မှုစေပညာတရရဲ့လို့နော်အများအကျွပြုလုပ်ငန်းလုပ်ခြင်းတိမှု၄ပြားခန္ဓာတိမှုပြောခဲ့ပါပြီပဋိသင်္ကလမှာဓာတ်၆ပါအစာအာဟာရထောက်ပါတဲ့ဓာတ်၇ပါပေါင်းလို့မရဘူးနှုတ်လို့မရဘူးယောဂထဲမှာအလုံးစုံသောယောဂပေါ်ခြင်းသမျှယောဂပေါ်လာပြောက်အောင်ကုနိုင်မယ်စာနာလို့ခေါ်တဲ့စာနာမုတ်သိမ့်တဲ့ယောဂအဲ့ဒီယောဂပင်မယောဂကိုမှမှယွင်းယွင်းအစာကိုအာဟာရဖြစ်အောင်မစားလို့အစာကိုအစိတ်ဖြစ်အောင်စားပြီဆိုရင်တော့ယောဂတွေနာနာပြတိရည်လို့မရဘူးချုံလိုက်ရင်ကာယိကယောဂစေတသိကယောဂဒါပြီးပြီဒီနေ့စေအကြောင်းပြောချင်ပါတယ်စေတိမှုစေမှာစေစစ်စေမှန်နဲ့တကွ side effect မဖြစ်မဲ့စေကိုဖျားရှင်ဘယ်မှာဟောခဲ့လဲဆိုရင်ကုမာရပညာကံနဲ့အာဟာရအတ္တိရာဂတုတ်ဆဲသုံးနှုတ်သုံးမှာဟောခဲ့ပါတယ်။အဲ့ဒီသုံးနှုတ်သုံးမှာဟောတဲ့အခါမှာစကလုံးကိုပြောင်းမသုံးပါဘူး။တစ်မျိုးတည်းသုံးပါလေ။တနည်းပြောလို့ရှိရင်လည်းပဲကျွန်တော်တို့ဒီကုမာရကံဆိုတော့နိဂေယီ900မှာသူကတော့ပူပြီးတီးစေခြင်းလို့ပါ။ဒါနှမီးနဲ့နှက်တယ်ပဲသဘောပေါက်ပါ။ဟမ်နိဂေယီ900မှာခုတ်တကနိဂေလို့ခေါ်တယ်ခုတ်တကနိဂေရဲ့တုတ်တနိဘတ်မှာကုမာရကံဆိုတာဟာရှင်သာမဏေလောင်းလေးတွေကိုရှင်သာမဏေခေါင်းဖြစ်ဖို့ခုနကျွန်တော်တင်ပြခဲ့တဲ့အထက်ကားအောက်ရှူကြီးမဖြစ်ဘဲနဲ့အခြေခံမှုနော်တိုက်ဆောက်တဲ့အခါမှာ foundation တောင်းတောင်းတင်းတင်းလို့ထားအပေါ်မှာအလှဆင်ကျင်တော့ဆင်ဆင်လို့ရပါတယ်အဲ့ဒီလိုပဲဒီမှာလည်းပဲရှင်သာမဏေလောင်းလေးတွေကိုရှင်သာမဏေခေါင်းဖြစ်ဖို့အတွက်တင်ကြားတဲ့အချက်ထဲမှာထိတ်ဆုံးမှပါပါတယ်အဲ့ဒါဘာလဲလို့မေးရင်တပ်ပေတတ်တာအာဟာရတိတိကပါတဲ့ဇိကိစ္စပရမယောဂကိုမိမိတို့ရဲ့ရှားပေါ်မှာစီးတည်တယ်လို့အလုံးစုံသောယောအစာထဲမှာစာနာဟာမနှိုင်းတာတဲ့ယောဂလို့ပြောတယ်လို့ဒီမှာလည်းပဲတပ်ပေတတ်တာအာဟာရတိတိကအလုံးစုံသောစီးထဲမှာအာဟာရတိတာလည်းစီးပါလို့ဒါကိုအရက်ထဲမှာဖလေသုံးကြပါတယ်အစာလည်းစီးစီးလည်းအစာစာလဲစီစီလဲအစာမှန်ပါလေဒါပေမဲ့အဲ့ဒီနေရာမှာသူ့ရဲ့နောက်မှာကတ်နေစကလုံးလေးရှိတယ်အဲ့ဒါဘာလဲဆိုရင်မတည်သောအစာသည်အနီးကပ်ပြီးအနီးကပ်ကြောက်စရာကောင်းသောဝိသည်မတည်သောအစာဆိုတာလေးကိုသိမယ်ဆိုရင်ကျွန်တော်ပြောရွတ်ပါပြီအဲ့ဒီသူအဟာရအတ္တိဓာကတုံးမှာအဟာရဆိုတာ၄မျိုးရှိတယ်တဲ့အဲ့ဒါလေးတော့နားကြီးကြီးလေးနဲ့နားထောင်မှဘာလို့ဆိုအဂမယုတ်တိပြောမှာမလို့ပါတကကပလီကာရာအဟာရအဲ့ဒါဘာလဲလို့မရင်ကျတို့မြန်မာလူမျိုးကလက်နဲ့နေပြီးအလုပ်လေးစားမယ်အရှိတိုင်းကတူနဲ့ညှက်ပြီးစားမယ်အနောက်တိုင်းကဇွန်ခင်းနဲ့စားမယ်မြို့တို့ပင်စားစားဒါဟာကပလီကာရာအဟာရပါပဲအဲ့ဒီကပလီကာရာအဟာရစားမဆန်စားမယ်ခောက်ဆွဲစားမယ်အာလူးစားမယ်ဂျုံစားမယ်ပေါ့ဗျာနောက်ကအဟာရ၄ပါးကပညာသားသိပ်ပါ၃ပါးသိပ်ပညာသားပါပဲဖတ်တာအဟာရဝိညာဉ်သုံးပါးကိုပြီးနိုင်တယ်။မနောတင်စေတနာအဟာရစိတ်စေတနာပြတ်ထန်းတာဝိညာဏအဟာရဝိညာဏဆက်လက်ပြီးအသက်ရှင်တာဒါချဲ့ပြောလို့ရှိရင်လေအများကြီးပြောရမှာဒီညမှာတော့စေရှုတော်လေးရဲ့အသိုံပဲကျွန်တော်စားလိုက်တဲ့အစာဟာရအဲ့ဒါဖတ်တာဖြစ်ရမယ်မနောတင်စေတနာဝိညာဏဖြစ်ရမယ်ဥမာလေးတစ်ခုလိုလေးပြောချင်ပါလေဗျာဥမာအိမ်တင်ရောက်တယ်အိမ်ရောက်ခုမေးစရာမြမအစာအာဟာရချပြီးတော့ကျွေးတယ်။နှစ်ခုတွေ့ရတယ်။တစ်ခုကဖီချန်ခံပြောသည်တစ်ခုကဘဲကြီးလော။အဲ့ဒီဘဲကြီးလော်လဲကပလီကာရာအာဟာရပဲဖီချန်ခံပြောသည်လဲကပလီကာရာအာဟာရပဲ။ဒါပေမဲ့ဘဲကြီးလော်ကိုစားရင်အေးပြီးတော့အီလေးနေမယ်။ sorry ဖီချန်ခံပြောသည်စားရင်ဘဲကြီးလော်ကိုပါးစပ်တဲ့ထက်စားရင်မရဘူးတော့ဝါတော့မှာ။ဝါတော့မှယူးယူးမရသေးဘူးတော့အတန်ထွက်မှာကြောက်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 နဲ့အတန်ထွက်လာမှာ။အဲ့ဒါဖတ်တာပဲ။ဒါဖြင့်အဲ့ဒီဖီချန်ငယ်ပြောသည်စားမလားအဲ့ဒီဘဲကြီးလို့စားမလားဆိုတော့ဘသူကဆုံးမြမနောတင်စေရနာ
စေနာဆုံးဖြတ်တယ်စေနာဆိုကံနော်တပ္ပစေတ္တာရဏခုနပါတဲ့မှာစိတ်တိုင်းနဲ့ရှင်တဲ့ဒီစေနာကံဒါဖြစ်ရင်ဟာငါတော့ဒီနေ့နော်ဝင်သွားကျင်တာဝင်သွားကျင်တာဆိုဖြစ်ချင်ကံပြောစီစာမှာဖြစ်မှာပေါ့ဝင်ရချုပ်နေတာလေပဲလေပြီးဝင်မသွားဘူးဟိုကဝင်ချုပ်မှာပေါ့ဘဲကြီးလောအဲ့ဒီစေနာစစ်ဆွလိုက်တဲ့ခါကျတော့လက်ကရောက်သွားပြီရောက်သွားပြီသွားနေပြီအဲ့ဒါစေနာသွားတာကင်မာဘုရုကင်မာလဲလို့မေးဖြစ်ချင်ကံပြောစီကင်မာကင်လက်တဲ့ဖြစ်ချင်ကံပြောစီကင်နေကွာပျော့ပျော့လေးပဲဖတ်တာရလာပြီနှွားပြီနှွားပြီဝိညာဏအာဟာရမဖြစ်သေးဘူးဗဇက်ထဲကိုထည့်ပြီးတော့စားလိုက်တော့မှခန္ဓာကိုယ်ထောက်ပတ်မှာပေကြီးလောထောက်ပတ်မှာမဟုတ်ဘူးဖြစ်ချင်ကံပြောစီကထောက်ပတ်မှာထောက်ပတ်မှာဒါကြောင့်အာဟာရ၄မျိုးရှိပါတယ်အဲ့ဒီအာဟာရ၄မျိုးကိုနားလည်ပြီးတကယ်ဆိုမိဖို့ကြောင့်မှရှိတဲ့အာဟာရတွေကိုကိုယ်ကိုယ်ပြပြယတ္တတ6ပါးယတ္တတ9ပါးနဲ့သာသိမယ်ဆိုရင်အခုဖျားရှင်ဟောတဲ့တပ္ပိတ္တအာဟာရထိတိကာဆိုတာဟာသိကိုတတ်မိုးရှိသွားမှာပါလို့ပြောခြင်းပါတယ်ဒါကြောင့်မို့လို့မြတ်စွာဘုရားကတပ္ပိတ္တအာဟာရထိတိကာဆိုရင်စကလုံးပြောခဲ့သလိုကျွန်တော်တို့ရဲ့ကျေးဇူးရှင်ဆရာကြီးရဲ့အာစီယဟတမုတ်တိလို့ခေါ်တဲ့ဆရာကြီးရဲ့ပြောတယ်ကျွန်တော်ကိုနော်နရဒုက္ခစေချံကိုဆရာကြီးရေးတဲ့အခါကျတော့ဖတ်ဆန်းกว่าဖတ်ဆန်းกว่าလက်ရေးမှုမှာကျွန်တော်ဖတ်ခိုင်းတယ်နာတုခိဖြစ်တဲ့ကြံကောင်းလိုက်တဲ့ဆရာကြီးရပေါ့မင်းကောင်းလိုက်တာမလို့မင်းနာတုခိအလွတ်ရပြီလားတဲ့ကျွန်တော်မေးတယ်သဘောတွေတော့အကုန်သိကြပါပြီဆရာကြီးရဲ့ဆိုဟာအဲ့ဒီသဘောသိရင်မင်းပြီးပြီကွာတဲ့မင်းဆရာနာတုခိဆရာကြီးရေးတဲ့စေကြံဟာချုံလိုက်လို့ရှိရင်စကလုံးရှစ်လုံးနဲ့ရှိတာကွာအဲ့တော့မင်းမေးမင်းရပြီလားသာဖြေဟုတ်ကဲ့ပါဆရာကြီးပေါ့ဘာလို့ဆိုတော့အစာဒီကားယင်တီမူလရှစ်လုံးနဲ့ကြောက်မလို့စေးမှာအစာဟာယင်းတည်မူလားပါလို့အလေးအနက်သိစေချင်ပါတယ်တကယ်အမြင့်ပြတ်မဲ့ဆေးဟာအာဟာရပါအဲ့တော့ဆရာကြီးရဲ့သူ့ရဲ့ပထမဆုံးစာအုပ်လေးထုတ်တဲ့ခါကျတော့ဒူဒီစိတ်ထဲမှာလွယ်လွယ်လေးသိစေချင်လို့တတဝါမှာအစာ6လုံးနဲ့ပြောင်းရေးပါတယ်ဒါကြောင့်မိတ်ဆွေများကိုပြောချင်ပါတယ်စေးစစ်စေးမှန်ဘယ်မှာရှိပါတယ်လို့မေးရင်အာဟာရမှာပါအဲ့အာဟာရဘယ်မှာရှိပါတယ်လို့မေးရင်မိဖို့ကြောင့်မှာပါမိဘကြောင့်မှဗန္တဝါရှိပါတယ်လို့မေးရင်ယုံနံနဲ့ခွဲပြောရင်ကပလီကာရအာဟာရခုဘကမနောတင်စေနာဖဒဝိညာဏအာဟာရအဲ့ကျွန်တော်တို့ရဲ့ယုတ်အာဟာရကိုရွေးချယ်မှာဖြစ်လို့ကြောင့်မလို့အာဟာရကိုကောက်တဲ့ခါမှာဇာတ6ပါးအပေါင်းအကျော်အလော်မိဘကင်9ပါးပါဒါလေးကိုကျွန်တော်မမောနိုင်အောင်ပြောနေပါတယ်ဒါလေးကိုသိစေခြင်းလုံးလို့ပါတိတူနေတယ်ဗျာနော်အိရှင်မာတိုင်းမေးလိုက်တဲ့မသိဘူးအပြစ်မဟုတ်ပါဘူးမတင်ကြခဲ့ရတာအပြစ်ကမတင်တာပါကဲဒါဆိုလို့ရှိရင်စေတိမှုလည်းကျင်တတ်တော့ပါပြီခန္ဓာတိမှုပဋိသင်္ဍနေမှာဓာတ်6ပါအာဟာရထောက်တော့ထောက်ပတ်တော့9ပါခန္ဓာတိမှုယောဂတိမှုစာလောင်ခြင်းဆိုရဲမွေးရပါယောဂသက်ဆုံးတိုင်ကုထုံးတိမှုအဲ့ဒါတော့ပညာပါတယ်ဗျာပညာပါတယ်ဆိုတာကုထုံးတိမှုဟာအမြင့်ပြတ်တယ်ဆိုတာဘယ်အမြင့်ပြတ်တာလဲလို့မေးရင်မြတ်စွာဘုရားရှင်နိဒာနတန်ယုံမှာပရိစ္ဆေသမုပ္ပတ်ဆိုတာပြောပါတယ်နော်အဲ့ဒီပရိစ္ဆေသမုပ္ပတ်မှာဘာကြောင့်ဘဝရတာလဲလို့မေးတယ်အဝိဇ္ဇာနဲ့တဏှာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝิญဉ္ဇဉ်ယုတ်တလယနာဖတ်တဝေဒနာဖြစ်တယ်ထိုဖတ်တဝေဒနာကြောင့်တဏှာဥပါဒံဖြစ်တယ်ဒါဖြစ်ရင်အကြောင်းကံဟာဘယ်သူလဲလို့မေးတဲ့အခါမှာအကြောင်းကံကချုပ်ပြလိုက်မှာနော်တဏှာလောဘသူ့ကြောင့်အကြောင်းခံလို့အစာတွေကိုကြိုက်မကြိုက်နဲ့စားတယ်ငရုတ်သီးကြိုက်တဲ့ငရုတ်သီးစားတာပဲအလော်လဲစားတယ်အကြော်လဲစားတယ်အကင်လဲစားတယ်မျိုးစုံစားတယ်ဆက်ဆက်စားတယ်နော်ယောဂဖြစ်ခံစားတယ်စားလိုက်တဲ့ငရုတ်သီးစားတော့ငရုတ်သီးစားသူဖြစ်သွားတာပေါ့ငရုတ်သီးစားသူဖြစ်တော့နောက်ထပ်ဘာစားကျင်လဲဆိုငရုတ်တိစားကျင်တာပေါ့စားတယ်စားသူဖြစ်တယ်ထပ်စားကျင်တယ်လဲနေတာလဲနေတာနော်အကြော်ကြိုက်တယ်မနေ့အိယာနိုးတာနဲ့ဆိုင်သွားရင်ဣကြခွေးစမှုစားမရဘူးအိမ်မှာထမင်းကြော်နော်ထမင်းဆိုင်ရောက်လို့ရှိရင်အကြော်အကြော်အကြော်အဲ့ဒီအကြော်ကိုသူဘာလို့စားကျင်တာလဲလို့မေးရင်စားဘူးထားတာစားဘူးထားတာစားဘူးထားတယ်ဆိုတော့
ဝိပက်ကျွင်းနေစားကျင်နေဆွဲစိတ်ကအလိုလိုပေါ်လာတယ်အကြောင်းကံရှိရင်အကျိုးပေါ်တယ်ဝိပက်ဆိုတဲ့အကြောင်းကြောင့်စားကျင်နေဆိုတဲ့ကိလေသာပေါက်လာတာအဲ့ဒီစားကျင်နေဆိုတဲ့ကိလေသာရှိရင်အခွင့်မတားသေးရင်နေဦးတော့ပဲကြုံလာနဲ့ကံမြောက်အောင်စားတော့တာပဲကြောင့်ဒါလေးကိုပရိသတ်သုံးပတ်စကားလုံးလေးသုံးလုံးနဲ့ချုပ်ပြောကြည့်မယ်နော်ကိလေသာဝတ်ကြောင့်ကမ္မဝတ်ဖြစ်တယ်ကမ္မဝတ်ကြောင့်ဝိပါကဝတ်ဖြစ်တယ်ဝိပါကဝတ်ကြောင့်ကိလေသာဝတ်ဖြစ်တယ်ဒါဖြစ်ရင်ကံဘာလို့ပြုလဲလို့မေးရင်ကံကကိလေသာကြောင့်ပြုတာဒါဖြင့်ဘာလို့အကျော်စားရလို့မေးရင်အကျော်စားခြင်းနဲ့စိတ်ကကိန်းနေတာဘာလို့အကျော်စားခြင်းနဲ့လို့မေးတော့ဟိုကဝိပါကဝတ်ကစားဘူးထားတာကိုမစားဘူးထားတာကိုတော့မစားခြင်းဘူးယူယူလေးဗျာယူလေးယူလေးပါဟိုစိတ်ထဲမှာလူမျိုးပါတဲ့နဲ့မဆိုင်ပါဘူးเนาะလုံးဝဝက်သားမစားတဲ့သူကိုဝက်သားကြွေးကြည့်ပါကြိုက်သူလိုကြွေးကြည့်ပါသုံးတက်သားကြွေးဟာကြွေးလက်တော်မကြည့်ဘူးအမဲသားမစားတဲ့လူသွားပြီးတော့အမဲသားမကြွေးပါနဲ့အမဲသားမစားပါဘူးနော်ငရုသီးတကယ်မစားဘူးယောဂဗျာမျိုးစုံကြောင့်မလို့မစားဆိုငရုသီးမြန်တွေ့လို့တော့ဖေစားမှာပါဒါပြောချင်တာရှောင်ရမယ့်ဟာလေးကိုတကယ်ရှောင်းတာပယ်ရမှာကိုတကယ်ပယ်တာဘာလို့ပယ်လဲပယ်တာဘာလို့ပယ်လဲပယ်တယ်ဆိုတာတိလို့ပယ်တာတိရင်ပယ်တယ်မတိမပယ်ဘူးတကယ်တိရင်တကယ်ပယ်တယ်ပြရုပ်လေးတစ်ခုပြခြင်းလေပုံပြောပြမှာမဟုတ်ပါဘူးတိတ်ကြိုက်တဲ့အချူကြီးကြိုက်နေကြအချူရာဒါမတော့မနေနိုင်ဘူးအချူကြီးအဲ့အချူကိုတကယ်တိအောင်လို့ဟောဒီမှာကြည့် A ဘလင်း B ဘလင်းအဲ့ဒီ A ဘလင်းထဲမှာမင်းတိတ်ကြိုက်တဲ့ကျွေးမှာဟောမှာ endrain လို့ခေါ်တယ်ကြက်သက်စီနှစ်ဖာကြီးတစ်ကလော်ထည့်သေးတယ်ကြက်နှစ်ကလော်ထည့်တယ်သေးကြအောင်เนาะမကြီးစီတစ်စီလောက်ထည့်လိုက်တယ်တောက်ထားနဲ့စက္ကန့်ပိုင်းအတွင်းမှာသေနိုင်လောက်တယ်လို့သိတယ်သိအောင်လုပ်ထားတမင်းကိုသိအောင်လုပ်ထားကြောက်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 နဲ့ခောက်လိုက်တယ်တမပါအောင်လို့အဲ့ဒီမှာချပေးထားတယ်စောစောသိတ်ကြိုက်တယ်သိတ်ကြိုက်တယ်ဆိုတာကြိုက်ရှင်လို့ကြိုက်ထားလားမသိလို့ကြိုက်နေရတာမသိတယ်ဆိုတဲ့အဝိဇ္ဇာဖုံးလို့ကြိုက်တယ်အခုတိသွားပြီယောဂတောက်ပါလို့တိုက်တယ်ကဲမိတ်ဆွေတိုက်တယ်ဆိုရင်မိတ်ဆွေအဲ့ endring ပါနေတဲ့နော်ကျသက်စီပါနဲ့စီပလင်းတိတ်ကြိုက်ပါတယ်ဆိုရင်စီပလင်းအဲ့ဒီပလင်းနှစ်ပလင်းဘယ်ပလင်းတောက်မလဲနော်တေးကြတယ်ဘယ်လို့မှမတောက်ဘူးပယ်ကိုပယ်တယ်ဘာဖြစ်လို့ပယ်တာလဲပယ်တယ်ဆိုတာတိမှပယ်လို့ရတာတိမှပယ်လို့ရတိတယ်ဆိုတာအလကားမသိဘူးပွားထားတာပါရီထဲတာလဲမေးရမှာပါရီထဲတာလဲ endrin နေဘာလို့ထားလဲကြွက်သက်စီလीဟင်ကြွက်သက်စီဒဇွန်းထဲရတာဘာလို့အများကြီးထဲတာလဲအမင်းတိုက်မလို့မင်းတိတ်ကြိုက်တယ်ဆိုတိုက်မလို့အဲ့လိုလှုပ်ပြီးတဲ့ခါမှာဘယ်လို့မှတိုက်မရတော့ပါဘူးကဲကွာမင်းဟိုတော့မကြိုက်လို့အခုကြိုက်ဘာဖြစ်လဲငါအာနာတငုံတော့ငုံမှာကွာတငုံလည်းမငုံဘူးခိုးကန်ပြီးပါဇက်ထဲတိပါပိတ်ထားမှာပါနည်းနည်းလေးဝင်မှာထွေးထုတ်မှာပါမိတ်ဆွေတို့ရေပယ်ရစွာလေတိလို့ပယ်တာတိကျင်ပွားနေရတယ်ဒါဖြစ်ရင်အခုကျွန်တော်တို့တွေကနော်လာသမျှပေးတတ်ခဲ့ခံစားနေရတဲ့အကြော်နဲ့အဆက်ကိုပြောနေတယ်မတိသေးသူစားရတာပဲနော်စားတယ်ယောဂလည်းဘောင်းစုံနေတာပဲအရသာချောင်းမျိုးပါအဲ့တော့ကုထုံးကအမြင့်ပြတ်တယ်အမြင့်ပြတ်တယ်ဆိုတာဘယ်ခါမှအမြင့်ပြတ်တယ်လို့မေးရင်ယောဂါကိုထက်ထက်ဖြစ်မဲ့ဟာကိုပယ်တာပါပဲဘာလို့ပယ်လဲလို့မေးရင်တိလို့ပယ်တာပါပဲဘာလို့တိတာလဲလို့မေးရင်ပွားလို့တိတာပါပဲရောမလို့ယောဂအမြစ်ပြတ်တယ်ဆိုတာကိုလူတွေပြောလိုက်လို့ရှင်ဘာအမြစ်ပြတ်တယ်ဘယ်ကအမြစ်ကပြတ်ထားတယ်လို့မေးတယ်ဘယ်အမြစ်ပြတ်တယ်လို့ယောဂဖြစ်စီမဲ့ဇာတိအမြစ်ပြတ်ထားပါလို့ပြောချင်ပါတယ်ဘာကြောင့်လဲလို့မေးရင်ပယ်လိုက်လို့ပါပွားနိုင်ကြပါစီလို့ဒါလေးကုဆုံးနေပြောချင်ပါတယ်ရောမလို့ခန္ဓာတိမှုယောဂတိမှုစေတိမှုစီမှာတကယ်စီစီစီမှာအာဟာရကိုစီဖြူစားကုထုံးမှာပြိဆက်သမုပ္ပတကယ်ကိုမှနော်ဝေဒနာနိရောဓတဏှာနေပြီးတော့တဏှာနိရောဓဥပါဒနာဥပါဒနိရောဓဘဝဘဝနိရောဓဇာတိထိပြိဆက်သမုပ္ပကိုအနုလုံမှပဋိလုံတို့ပွားများခြင်းအားဖြင့်မတည့်သောအာဟာရများကိုရှောင်နိုင်ကြပါစီမတည့်သောအကြောင်းများကိုမကြည့်ဖြစ်ပါစီနဲ့မတည့်သောရှင်းတ်များကိုမရှိပါစေနဲ့မတည့်သောအတန်များကို
น้ำมาทำมาเนี่ยมาได้ตัวที่ชิมุมยาวชาวช้างในยาบาซีไอ้เด็กมากูสิเดียวกะฮะไม่เปียดตัวแม่พี่ลูกไม่เปียดกูชมาลูกเปียวใจนี่กูชมาเลยอาลูกสาวอันนั้นเป็นพยาชินยาบาซี